Hello, my name is Pixelshop Myanmar. Now, we are going to talk about it. This video, we are going to episode the selection of the hardico do we go selection of the chong yarigo. This is shame yaka. But not the comaro, general selection, don't we go now got background will tell me. Being good idea background in chamber. The little camalia is a chong, don't you only chong, the video machine yapido mapipare. Okay, Salia. เออแล้วเราเลียมัสก์ก็ต้องอยู่มั้ยสรุปเลียมัสก์จองกูที่บ่รู้ว่าเลยเราเลียมัสก์จองกูไม่เปล่าเองเลียมัสก์กูพาจองอต้องอยู่อะไรสรุปจองก็ยังต้องเปล่าไปมั้ยเราปกติคู่แบ็คกราวด์ผ่องดิอาคาริมาบ่เลียคู่บ่มาอุปมาที่บ่มาบ่ที่บ่เนี่ยเตะเส้นบ่อยู่เราจะใจดิแต่ไม่เราก็แบ็คกราวด์ก็เราไม่ใจอยู่เราแบ็คกราวด์ก็เปล่าจริงนะ ပြောင်းမှုအတွက်အရင်ဆုံးအနောက်ကဘက်ကောင်ကိုဘယ်လိုဖြောင်းလဲဆိုတော့အရင်ဆုံးဒီစင်ကြီးကိုလွယ်ကူနဲ့ဆယ်လက်ရှင်မှတ်လိုက်မယ်မှတ်ပြီးတော့အဲကျွန်တော်ရင်ကရှင်းပြထားတဲ့အပီဆိုဒ်တွေအလိုပဲဒါကိုကွန်ထရိုးဂျင်နေပြီးတော့ copy ပွားလိုက်မယ်အဲဒီမှာမှာထားပြီးတော့လက်စင်ပုံးစင်ပုံးရဲ့အနောက်မှာထားမှာဆိုတော့ဒီရဲ့လေယာကိုကျွန်တော်အောက်ကိုချလိုက်မယ်အဲအဲ့တော့ကျွန်တော်တို့ background chain တာကိုလည်းနင်းနေပြီးတော့ပါပြီဒါမှမဟုတ်ဒီမှာလိုအပ်ချက်တွေရှိပါတယ်အဲ့လိုကိုလိုဂျင်နဲ့စိတ်အပိုင်းကိုတိကျခွဲထုတ်လိုက်ခြင်းအပြင်ဒီပုံရဲ့လိုအပ်တဲ့အပိုင်းကိုပြန်ပြင်လို့မရတော့ပါဘူးအဲဒီပုံမှာတစ်ချက်ကြည့်လိုက်မယ်ဆိုရင်အမြန်လိုတဲ့အတွက်ကြောင့်မလို့မြန်လေး selection မှတ်လိုက်တဲ့အတွက်အချို့အစိတ်အပိုင်းတွေလိုနေပါတယ် အဲ့ဒီမှာချက်လောက်ကြည့်လိုက်ပါနော်အဲကျွန်တော်တို့ကဒီမှာပုံနေတဲ့အစိတ်အပိုင်းကိုတော့ကျွန်တော်တို့ကဖြတ်ထုတ်လို့ရပါမယ်လိုနေတဲ့အစိတ်အပိုင်းကိုတော့ထပ်ပြီးထည့်လို့မရတော့ပါဘူးအဲဘာလို့လဲဆိုတော့ကျွန်တော်တို့ကငကူမူရင်းပုံကနေပြီးတော့ကိုလိုတဲ့ဟာကိုတိချဖြတ်ထုတ်လိုက်တဲ့အတွက်ကြောင့်မလို့ဖြစ်ပါတယ် အဲဒါကတော့လေယာမတ်ကိုတုံးရတဲ့အဓိကအကြောင်းရင်းတွေကတစ်ခုပါပဲလေယာမတ်ကိုကျွန်တော်တို့ဘယ်လိုတုံးမလဲဆိုတော့ပထမအဆုံးခုနအပုံကိုပဲကိုလိုချင်တဲ့ဆင်ကိုအရင်ဆုံး selection မှတ်လိုက်ပါမယ်ကိုကလွယ်ပြီးမြန်မြန် selection တူတစ်ခုတယ်ပါနော်โอเค selection ဆွဲပြီးသွားတာနဲ့အနောက်က background ကိုဖျောက်ဖို့အတွက်လေယာမတ်ကိုအသုံးပြုပါရမယ်အခုနလိုမျိုး copy ပွားပြီးတော့ control G ရမနှိပ်တော့ပါဘူးโอเค layer mask ကဘယ်နှမှာရှိလဲဆိုတော့layer box ရဲ့ဒီအောက် button လေးမှာရှိရပါတော့နော်တွေ့ icon လေးကဒီပုံစံလေးဖြစ်ပါတယ် အဲ့တော့နှိပ်လိုက်တာနဲ့ကျွန်တော်တို့ selection လောက်ထားတဲ့အရာကိုပဲပုံနေမှာဖြစ်ပါတယ် selection နဲ့မှာမပါတဲ့အရာတွေကိုတော့ layer mask ဆိုတဲ့ဟာကြီးအောက်တော့မှာဖြစ်ပါတယ် အဲ့တော့ကိုမလို့ခြင်းတဲ့အပိုင်းကိုဖြောက်ပြီးတော့ပြီဆိုတော့ကိုထည့်ခြင်းတဲ့အနောက် background ကိုခုနလိုပဲဒီကဒီဘက်ကနေပြီးတော့ကျွန်တော် move tool လေးနဲ့ဆွဲထည့်လိုက်ပါမယ် background ကအောက်ခံဖြစ်တဲ့အတွက်ကြောင့်မလို့ဒီရဲ့ layer ကို drag ဆွဲပြီးတော့အောက်ကိုရွှေ့လိုက်ပါမယ် okay background chain ကြီးကတော့ပြီးတော့ပါပြီဒီနေ့မှာကျွန်တော်တို့ selection ဆိုင်ပါတော့ ကျွန်တော်တို့ဆွဲထားတဲ့ selection ယူလိုက်တဲ့ပုံနေတဲ့အစိပ်အပိုင်းကိုဘယ်လိုဖြောက်မလဲလိုနေတဲ့အစိပ်အပိုင်းကိုဘယ်လိုထည့်မလဲဆိုတာ select ပြီးတော့ရှင်းပြမှာဖြစ်ပါတယ်အဲ့တော့ကျွန်တော် layer mask ကိုဘယ်လိုအလုပ်လုပ်လဲပြီးတော့layer mask ကိုတုံးပြီးဆိုတာနဲ့ဘယ်ရဲ့တူးနဲ့တွဲပြီးတော့ဘာတွေကိုပြင်ပြမယ်ဆိုတာကြည့်လိုက်အောင် layer mask ကဘယ်လိုအလုပ်လုပ်တယ်လဲဆိုတော့အဖြူနဲ့အမဲနဲ့အလုပ်လုပ်ပါတယ်ဟုတ်ပါတယ်အဖြူအမဲနဲ့အလုပ်လုပ်တာပါဆိုတော့ဒီပုံတစ်ချက်လောက်ကြည့်လိုက်ပါကျွန်တော်ပထမဆုံး login နဲ့ဟာကိုပဲ selection မှတ်လိုက်တယ်ပြီးရင်မလိုတဲ့ဟာကိုဖယ်ဖို့အတွက်layer mask ကိုတက်လိုက်ပါတယ်အဲတက်လိုက်တာနဲ့ကျွန်တော်လောက်ထားတလို့ပဲကျွန်တော် selection မှတ်ထားတဲ့ဒီ work space area မှာပုံနေမှာဖြစ်ပါတယ်selection မလုပ်ထားတဲ့ဟာကတော့မြင်တဲ့အတိုင်းပဲပျောက်သွားတော့မြင်မှာဖြစ်ပါတယ်ဆိုတော့ layer box ကိုကျွန်တော်တို့သွားကြည့်လိုက်မယ်ဆိုရင်ကျွန်တော်တို့layer mask လောက်ထားတဲ့နေရာမှာကျွန်တော်ငကူမူရင်းပုံပြီးနားမှာ layer mask လေးကိုတွေ့ရမှာဖြစ်ပါတယ်ဒီရဲ့ပုံကိုကျွန်တော်layer မှတ်အုပ်ထားတဲ့တဘောပါဒီမှာသူ့ပုံစံကတော့အဖြူနဲ့ဟာကတော့ကျွန်တော်တို့ selection မှတ်ထားပြီးယူထားတဲ့ဟာဖြစ်ပါတယ်အမဲနဲ့ဟာကတော့ကျွန်တော်တို့မလိုတဲ့ဟာပါနော်ကျွန်တော်တို့မလိုတဲ့ဟာကိုအမဲရောက်နေပြတယ်ဒီမှာတစ်ချက်လောက်ကြည့်လိုက်မယ်ဆိုရင် layer mask လောက်လိုက်ခြင်းအပြင်ငကူပူရင်းပုံကိုမပြတ်စီစေဘူးပါနော်ကျွန်တော်အစပိုင်းကျွန်တော်ဒီ control G လောက်လိုက်တော့ငကူမူရင်းပုံပြတ်စီသွားတယ် အဲ့တော့ကြောင့်မလို့ကျွန်တော်တို့ကငကူပူရင်းပုံမပြတ်စီရတဲ့အတွက်ကြောင့်မလို့ဒီရဲ့ပုံကိုကျွန်တော်ပြန်ပြီး edit လုပ်လို့ရတာဖြစ်ပါတယ်အဲ့တော့ layer mask ရဲ့အလုပ်လုပ်ပုံကအဖြူကပေါ်တဲ့ဟာဖြစ်ပြီးတော့အမဲကပျောက်တဲ့ဟာဖြစ်တဲ့အတွက်ကြောင့်မလို့
ပြောင်းတဲ့ဟာကိုပေါ်အောင်လုပ်ခြင်းလဲဆိုရင်အမဲကနေအဖြူကိုပြောင်းဖို့လိုပါတယ်ဟာဒီလိုလုပ်ဖို့အတွက်ကျွန်တော်တို့အတုံးပြမဲ့ထူကတော့ဖူခရောင်းကာလာနဲ့အမဲအဖြူကိုအယောင်ချေဖို့အတွက်ဘရက်ရှ်တူကိုလိုပါတယ်အဲ့ဒီတူနှစ်ခုနဲ့ကျွန်တော်တို့လိုအပ်တဲ့အစိပ်အပိုင်းကိုပြန်ပြီးပေါ့ပါမယ်โอเคဘယ်လိုလုပ်မလဲဆိုတော့ကြည့်လိုက်အောင်ကျွန်တော်တို့လေယာမတ်စ်ကဟာကိုပဲအမဲအ
select ပေး ထား ဆို ရင် press 2 က ပုံ ကို save ချက် လို့ ဖြစ် မှာ အဲ့ ဒါ ကြောင့် လို့ layer mask ကို select ပေး ထား ပါ စပြီး တော့ lower တဲ့ အပိုင်း တွေ ကို ချဲ ပါ တော့ မယ် အဖြူအောင် က ပေါ် တဲ့ အဖြစ် တွေ အတွက် ကြောင့် လို့ foreground color မှာ အဖြူ ဖြစ် နေ ဖို့ လိုပါ တယ် အဲ့ဒီ တစ်ချက် ကို ကျွန်တော် တို့ တတိ ထား ပါမယ် အဲ့ တော့ ကျွန်တော် တို့ press 2 နဲ့ lower တဲ့ နေရာ မှာ တွား ပြီး တော့ press 2 လေး နဲ့ ပွတ် လိုက် ပါ ဒီမှာပုံနေတဲ့ဟာလေးတွေရှိပါတယ်အဲ့ဒါကိုဖျောက်ဖို့အတွက်ဒီ foreground color မှာ အမဲရောင်ကိုပြောင်းထားပါမယ်အဲ့ဒါနဲ့မလိုတဲ့ဟာကိုဖျောက်လို့ရပါပြီ okay အကုန်လုံးကတော့တော်တော်လေးကိုအဆင်ပြေပြီးတော့လောက်ရတာလေတော်တော်လေးကိုလွှဲပါတယ်အဲ့ဒီလိုလှုပ်ချင်းအပြင် original ပုံကိုမထိခိုက်ပဲနဲ့ lower တဲ့အစီအပိုင်းကိုလွယ်လွယ်ကူကူပြန်ထည့်လို့ရပြီးတော့မလိုအပ်တဲ့ဟာတွေကိုလည်းလွယ်လွယ်ကူကူဖျောက်လို့ရပါပြီတော်တော်လေးကိုတုံးရတာအဆင်ပြေတဲ့ layer mesh ဖြစ်ပါတယ်နောက်ဆိုရင် layer mesh ကိုဘယ်လိုအတုံးမျိုးအတုံးပြရမလဲဆိုတာတိတိကျကျထင်ပါတယ်အားလုံးပဲနောက်ထပ်ဗီဒီယိုမှာပြန်လည်ကြရပါဦး